မင်္ဂလာပါယေရှုနာမအဖြစ်အားလုံးကိုပြန်လည်နှုတ်ဆက်ပါတယ်ဒီနေ့10နာရီအချိန်မှာကျွန်တော်အနေနဲ့ကိုဗစ်ကာကွယ်ဆေးထိုးလို့ဖျားကြောင်းမရောက်နိုင်တဲ့သူကြောင့်ဒီနေ့ဒီအချိန်မှာပဲပြန်လည်ပြီးမှနှုတ်ကပတ်တော်ဝင်ငါဖို့ရန်ကျွန်တော်ပြင်ဆင်ထားပါတယ်ဒီနေ့ကျွန်တော်တို့ဖတ်မဲ့ကျမ်းပိုင်းကဘာဝကျန်ခန်းကြီး20နဲ့မိအငယ်တစ်ကနေဆက်လျက်ထိဖတ်လို့ပါတယ်ကဘာဝကျန်ခန်းကြီး20နဲ့နိအငယ်တစ်မှဆက်လျက်ထိဖြစ်ပါတယ်ထိုနောက်မှာဖျားသခင်သည်အာဗြဟံကိုစုံစမ်းခြင်းငှာအာဗြဟံကိုခေါ်တော်မူ၍အာဗြဟံကအကျွန်ုပ်ရှိပါ၏ဟုလျှောက်လျင်တင်းဒီအလုံးချစ်တော်တယောက်သေးသောသားဣဇက်ကိုယူ၍မောရိပြည်သို့သွားလော့ငါပြလက်တန်သောတောင်ပေါ်မှာသူကိုမီးစုရာရစ်ပြုတ်၍ပူဇော်လော့ဟုမိန့်တော်မူ၏အာဗြဟံသည်နာနှင့်စောစောထ၍မိကိုကုံစင်ကုံနှင်းတင်ပေးလျင်မိသားဣဇက်နှင့်ငယ်သားနှစ်ယောက်ကိုခေါ်၍ယေစုဇရာထင်းကိုခွဲပြီးမှဖျားသခင်မိန်တော်မူသောအယတ်တို့ထသွားလေ၏သုံးရမြောက်သောနေ့၌မြော်ကြည့်၍ထိုအယတ်ကိုအဝိတ်ကမြင်လျင်ငယ်သားနှစ်ယောက်တို့အားတင်တို့သည်ဤအယတ်၌မီးနှင့်အတူနေကြလော့ငါသည်သားနှင့်အတူထိုအယတ်တို့သွား၍ကိုးကွယ်ခြင်းကိုပြုအံ့ထိုအမှုပြီးမှတင်တို့စီတို့ပြန်လာအောင်မေဟုတ်ဆိုလေ၏ထိုအခါယစ်စုဇရာထင်းကိုယူ၍တာဣဇက်အပေါ်မာတင်ပေးလျင်မိနှင့်ဓာကိုမိလိုက်၌ကင်လျက်နှစ်ယောက်အတူသွားကြ၏သွားစဉ်တွင်ဣဇက်သည်အဘအာဗြဟံကိုအဘဟုတ်ခေါ်လျင်ငါသားငါရှိ၏ဟုတ်အာဗြဟံထူလေ၏ဣဇက်ကလည်းမိပါ၏ထင်းလည်းရှိပါ၏ယစ်စုစရာဖို့တိုးတငယ်သည်အပေမှာရှိသည်ဟုတ်မေးလျင်အာဗြဟံကငါသားယစ်စုစရာကိုတိုးတနေကိုဖျားသခင်သည်မိအဖို့ပြင်ဆင်တော်မူလိမ့်မည်ဟုဆိုလေ၏ထိုတို့နှစ်ယောက်အတူသွား၍ဖျားသခင်မိန်တော်မူသောအယတ်တို့ရောက်ကြသောအာဗြဟံသည်ဇစ်ပလင်ကိုတည်၍ထင်းကိုခင်းပေးလျင်တာဣဇက်ကိုချေနှောင်၍ဇစ်ပလင်ပေါ်၌ထင်းပေါ်မှတင်ထား၏မိလက်ကိုဆန့်၍တာကိုတက်ချင်းငါဓာကိုကန်ယူလေ၏ထိုအခါထာဝရဘုရားဤကောင်းကင်တမန်ကအာဗြဟံဟုတ်ကောင်းကင်ကခေါ်ကအာဗြဟံအကျွန်ုပ်ရှိပါ၏ဟုလျှောက်လျင်ထိုလူလင်ကိုမထိမခိုက်နဲ့အလင်းမပြုနဲ့တင်းဒီဘုရားသခင်ကိုကြောက်ရွံ့တော်ဟုတ်ယခုငါသိ၏အကြောင်းမူကားတင်းဤသားတင်၌တယောက်သည်တော့သားကိုငါတောင်း၍တင်ဒီငါကိုမငင်းဟုတ်မိန်တော်မူ၏ထိုအခါအာဗြဟံသည်မြော်ကြည့်၍မိနောက်တွင်ဂျုံဘုံ၌ဂျူငိလျက်ရှိသောသူကိုမြင်လေ၏ထိုသူကိုသွား၍ယူပြီးလျင်မိသားကိုစာမီးစုရာရှိပြုတ်၍ပူဇော်လေ၏ထိုအရက်ကိုယေဟောဝါဂျီရဲဟုတ်အာဗြဟံသမုတ်လီ၏ထိုသူနဲ့အငီသူတို့နဲ့အငီတောင်ပေါ်မှာထာဝရဘုရားပြင်ဆင်တော်မူမည်ဟုယနေ့တိုင်အောင်ဆိုလက်ရှိ၏ဖတ်တော်တဲ့နှုတ်ကပတ်တော်အဖြစ်အရောက်ရှိတဲ့တောင်ဘုရားရှိအထူးကောင်းချီးချပေးပါစေဒီနေ့ကျွန်တော်အနေနဲ့ရွေးချယ်ထားတဲ့ခေါင်းစဉ်လေးကဘာလဲဆိုတော့ဂျဟောဝါဂျီရဲဆိုတဲ့ခေါင်းစဉ်လေးအဖြစ်ဝင်သွားလို့ချင်းဖြစ်ပါတယ်ဂျဟောဝါဂျီရဲအာဗြဟံကဘုရားသခင်ဖော်ပြထားတဲ့တောင်မောရတောင်မှာထာဝရဘုရားကိုပူဇော်တဲ့အခါမှာထိုနေရာ၌ဘုရားသခင်ကသူ့အဖို့
မိအဖို့ထာဝရဘုရားသခင်ကပြင်ဆင်ပေးတဲ့အရာကိုတွေ့တဲ့အခါမှာထာဝရဘုရားဂျေဟောဗာဂျီရဲဆိုပြီးမှနာမည်မဲ့ထားတာကျွန်တော်တို့သိရှိရပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်တို့ကြည့်တဲ့အခါမှာမောရာယတောင်ဆိုတဲ့အရာလေးကိုတစ်ချက်လောက်ကျွန်တော်တို့အရင်လေ့လာကြည့်ရအောင်နံပါတ်1အနေနဲ့အာဗြဟံကသူ့သားဣဇက်နဲ့မီးစုရချစ်ပူဇော်ရတော့နေရာကိုမောရဲတောင်ဖြစ်ပါတယ်မောရာယပေါ့မောရဲတောင်ဖြစ်ပါတယ်အာဗြဟံကသူ့ရဲ့သားမီးစုတဲ့နေရာနော်မီးစုဖို့ရသွားတဲ့နေရာမောရတောင်ဖြစ်တယ်အဲ့ဒီတောင်မှာလဲဒါဝိမင်းကြီးကလည်းတခါဖယားသခင်ကိုမီးစုရာချစ်ကိုပူဇော်တာကျွန်တော်တို့နေ့ရာအခန်းကြီး24မှာကျွန်တော်တို့တွေ့ရှိရတယ်။ဘာဖြစ်လို့ပူဇော်ရတယ်လဲဆိုတော့ဒါဝိကသူ့ရဲ့တိုင်းပြည်သူပြည်သားများအားလုံးကိုရည်တွက်တဲ့အခါမှာဖယားသခင်ကသူ့ကိုဆုံးမတဲ့အခါမှာဒဏ်ပြီးတဲ့အခါမှာရွေးချယ်မှု3ခုပေးတယ်နံပါတ်1က3နှစ်လုံးအစာငါခေါင်းပါခြင်းခံရမယ်ဒုတိယက3လလုံးရန်သူရဲ့ရှေ့မှာစစ်ဆုံးပြီးမှပေးရမယ်နံပါတ်3က3ရက်အစာအောင်ကာလနာယောဂအဖြစ်ဆုံးမမယ်ဆိုပြီးမှအဲ့ဒီ3ခုတည်းကနေရွေးခိုင်းတဲ့အခါမှာရန်သူလက်အဖြစ်မတည်ရပါစေနဲ့ကိုတော်လက်နဲ့ပဲတည်ရပါစေဆိုပြီးမှ3ရက်အဲ့ဒီကာလနာယောဂကိုသူရွေးတဲ့အခါမှာဖယားသခင်ကသူ့ရဲ့ကောင်းကင်တမန်များရှိလို့ပြီးမှဣသရီလလူမျိုးများစွာတပ်ဖြတ်တယ်9000လောက်တည်ပြီးနောက်ပိုင်းမှာဂျေရုဆလင်ကိုဆက်ပြီးမှလူကိုတပ်ဖို့ရအတွက်ခေါင်းကင်တမန်ကဓာကိုရွယ်ပြီးမှချိန်တော့အရာကိုဒါဝိကမြင်တဲ့အခါမှာဒါကိုချက်ချင်းထာဝရဘုရားဘက်ကိုအိုးလိုက်ပြီးမှကိုရောမာတော်သူကအပြစ်ရှိတော်သူကကျွန်တော်ပဲဖြစ်တယ်ကျွန်တော်နဲ့ကျွန်တော်မိသားစုကိုပဲဆုံးမပါဤတည်သွားတဲ့သူတငယ်ပြည်သူပြည်သားတွေသူတို့ကဘာအပြစ်မှမရှိဘူးဘာမှမသိရှာကြဘူးအပြစ်ရှိတော်သူကကျွန်တော်ပဲဖြစ်တယ်ဆိုပြီးမှဝန်ချတောင်းပန်တဲ့အခါမှာထိုနေရာ၌သူကရစ်ပလင်တယ်ပြီးမှဖယားကိုကိုးကွယ်တာကျွန်တော်တွေ့ရှိရတယ်ဆက်လက်ပြီးမှထပ်ကြည့်တဲ့အခါမှာလဲဇာဇဝန်ချုပ်ဒုတိယဆောင်အခန်းကြီး3ဝကြည့်တဲ့အခါမှာဆိုလမွန်ကဂျေရုဆလင်မြို့ဗိမာန်တော်ကိုတည်ဆောက်တဲ့အခါမှာအဲ့ဒီမိုရက်တော်မှာပဲတည်ဆောက်တာကျွန်တော်တို့တွေ့ရှိရတယ်ဖတ်ကြည့်ရအောင်ဂျေရုဆလင်မြို့တွင်မောရတောင်ပေါ်မှာခမဲတော်ဒါဝိအားထာဝရဘုရားထင်ရှားတော်မူရာအယတ်ယေဗုတိလူအရာအာယောနာဤကောက်နှင်တလင်းကိုဒါဝိပြင်ဆင်ခဲ့ပြီးသောအယတ်၌ဆောလမုန်သည်နန်းဆန်၄နှစ်ဒုတိယနှစ်ရက်နေ့တွင်ထာဝရဘုရားဤအိမ်ကိုတည်ဆောက်ပြုလေ၏ဒါကြောင့်အဲ့ဒီမောရတောင်ဆိုတဲ့ဂျေဟောဗာဂျီရဲဆိုပြီးမှနာမည်မဲ့ထားတဲ့တောင်ကုန်းပေါ်မှာဂျေရုဆလင်ဗိမာန်တော်ကိုဆောလမုန်ကတည်ဆောက်ထားတာကျွန်တော်တို့သိရှိရတယ်အဲ့ဒီဗိမာန်တော်တည်ဆောက်ထားတဲ့မောရတောင်ကိုတခါတလေဂျေရုဆလင်ဆိုပြီးမှနာမည်ခေါ်ထားတာရှိတယ်လို့ဗိမာန်တော်တောင်ကုန်းလို့လည်းခေါ်ပါတယ်ပြီးလို့ရှိရင်မောရတောင်လို့လည်းခေါ်တာကျမ်းစာထဲမှာအမျိုးမျိုးကျွန်တော်တို့တွေ့ရှိရပါတယ်အဲ့ဒီတောင်ကိုကျွန်တော်တို့အခုအချိန်မှာဂျေရုဆလင်မြို့မှာရှိတဲ့ဗိမာန်တော်တောင်ကုန်းကိုကြည့်တဲ့အခါမှာဗိမာန်တော်ကိုမရှိတော့ဘဲနဲ့မွတ်စလင်များရဲ့ဗလီနှစ်ခုကြီးကြီးမားမားစောက်ထားတာကျွန်တော်တို့သိရှိရတယ်
အဲ့ဒီနေရာကိုဘာဖြစ်လို့မွတ်စလင်တွေကနေရာရသွားတယ်လဲဆိုတော့ဆောလမန်တိဆောက်ထားတဲ့ဗိမာန်တော်ကအဲ့ဒီ80ပတ်ဝန်းကျင်မှာဂျေရုဆလင်ဗိမာန်တော်ဟာပျက်စီးသွားတာကျွန်တော်တွေ့ရှိရတယ်ပျက်စီးသွားပြီးနောက်ပိုင်းမှာအဲ့ဒီနေရာကိုမီလက်အနေနဲ့ရှိနေခဲ့တာဖြစ်ပါတယ်အဲ့ဒီနေရာကိုခုနကကျွန်တော်တို့ပြောသလိုဗိမာန်တော်မီကွက်ကိုမောရတောင်ဒါမှမဟုတ်ဗိမာန်တော်တောင်ဒါမှမဟုတ်ဂျေရုဆလင်မြို့ဆိုပြီးမှအတီးတီးခေါ်ကြတာကျွန်တော်တွေ့ရှိရပါတယ်အဲ့ဒီဗိမာန်တော်ကိုပျက်စီးသွားပြီးနောက်ပိုင်းမှာဂျူးလူမျိုးများကဗိမာန်တော်ကိုပြန်လည်တည်ဆောက်ဖို့ရန်အတွက်ပထမအရာစုဒုတိယတတိယအရာစုတိုင်အောင်အကြိမ်ကြိမ်ကြိုးစားခဲ့ကြကြတော့လေဖယားသခင်အလူတော်နဲ့အခွင့်တော်မရှိလို့လားမသိဘူးလုံးဝစောက်လို့ခွင့်မရနိုင်ခဲ့ကြပါဘူးတစ်ချိန်တည်းမှာပင်အာရဗျနေရာတစ်ခုလုံး၌AD 980အချိန်၌အစ္စလမ်ဘာသာကိုတည်ထောင်ခဲ့တာကျွန်တော်တို့သိရှိရတယ်အစ္စလမ်ဘာသာကိုတည်ထောင်ခဲ့တဲ့သူတို့ရဲ့ခေါင်းဆောင်မိုဟာမက်ကမက္ကာမြို့မှာမွေးဖွားတော်သူဖြစ်တယ်သူ့ရဲ့အသက်40ရှိတဲ့အချိန်မှာသူတို့ရဲ့ကုရ်အာန်ကျမ်းမှာရှိတာဖြစ်တယ်အသက်40ရှိနေတဲ့အချိန်မှာကောင်းကင်တမန်ဂဘီလာကမင်းဖြူစီးပြီးမှမိုဟာမက်စီကိုရောက်လာတယ်တဲ့အဲ့ဒီချိန်မှာသူ့ရဲ့မင်းဖြူပေါ်မှာမိုဟာမက်ကိုစေးခိုင်းပြီးမှအဲ့ဒီညချင်းမှာပင်အဲ့ဒီဗိမာန်တော်တောင်ဆိုတဲ့ဂျေရုဆလင်မြို့လယ်မှာရှိတဲ့မောရတောင်ကိုအဲ့ဒီကောင်းကင်တမန်ကခေါ်သွားတာဖြစ်တယ်မိုဟာမက်ကိုခေါ်သွားတယ်အဲ့ဒီနေရာနေတဆင့်ကောင်းကင်တမန်ကပါရဒိတုဘုံကိုခေါ်သွားတယ်ပါရဒိတုဘုံမှာရောက်ပြီးနောက်ပိုင်းမှာအဲ့ဒီကောင်းကင်တမန်ကပဲပြန်လည်ပြီးမှမက္ကာမြို့ကိုပြန်လည်ပို့ခဲ့တာဖြစ်တယ်လို့ဆိုတော့သူတို့ရဲ့ယုံကြည်ခံယူချက်ဖြစ်တယ်နောက်တစ်ခုသူတို့ရဲ့ယုံကြည်ခံယူချက်တာမဟုတ်ဘဲနဲ့သူတို့ခေါ်ရန်ကျမ်းထဲမှာရှိတဲ့အရာကပါလဲဆိုတော့အဲ့ဒီမောရက်တောင်မှာအာဗြဟံကမီဆုရရစ်အဖြစ်သူ့ရဲ့သားအိုက်ဇက်ကိုပူဇော်ခြင်းမဟုတ်ဘဲနဲ့အစ္စမဲလ်ဖြစ်တယ်တဲ့သူတို့ရဲ့ယုံကြည်ခံယူချက်ကအဲ့လိုတုံ့တင်ထားတာဖြစ်တယ်။ဒါကြောင့်သူတို့ကမွတ်စလင်တွေကဒုနီယာကိုနေရာရသွားတဲ့အခါမှာအဲ့ဒီနေရာ၌မှသူတို့ရဲ့ဗလီနှစ်ခုကိုတိဆောက်ရရှိတယ်။ယခုအချိန်၌အဲ့ဒီဗလီနှစ်ခုရှိတာဖြစ်တယ်။ပထဝီအနေအထားပြန်လဲတွက်ကြည့်တဲ့အခါမှာဆောလမန်ကတိဆောက်ဗိမာန်တော်တိဆောက်ထားတဲ့မင်းနေရာအဲ့ဒီဗလီနှစ်ခုကြားထဲမှာတည်ရှိနေတာဖြစ်တယ်။ဒါကြောင့်မွတ်စလင်တွေကအဲ့ဒီတောင်ကိုလုံးဝလက်မလွတ်ချင်ဘူး။တစ်ဖက်မှာကြည့်တဲ့အခါမှာဂျေရုယူဒလူမျိုးများကလည်းအဲ့ဒီနေရာမှာဗိမာန်တော်ကိုပြန်လဲတည်ဆောက်ဖို့ရန်ကြိုးစားနေတဲ့စုပေါင်းနေကြတာဖြစ်တယ်။နေရာအဲ့ဒီလူမျိုးချင်းတစ်ခုကအဲ့ဒီနေရာကိုလူနေကြတာဒီနေ့အထိဖြစ်ပါတယ်အဲ့ဒီနေရာမှာဂျူးလူမျိုးများရဲ့ယုံကြည်ခံယူချက်ကပါလဲဆိုတော့ပျက်စီးသွားတဲ့ဂျေရုဆလင်မြို့မှာရှိတဲ့အဲ့ဒီဗိမာန်တော်ကိုပြန်လဲဆောက်ပြီးစီးသွားတဲ့အခါမှာမေစာယကြွလာမယ်လို့သူတို့ယုံကြည်တာဖြစ်တယ်သူတို့ကယေရှုကိုမေစာယကိုအဖြစ်လက်မခံဘူးမေစာယကိုအမြဲကြိုးဆိုမျှော်လင့်နေတာဖြစ်တယ်အဲအကြောင်းအဲ့ဒီနေတောင်ကုန်းနေရာမှာပြန်လည်ပြီးမှဗိမာန်တော်တိဆောက်ပြီးစီးသွားတဲ့အခါမှာပဲမေစာယကြွလာမယ်လို့သူတို့ကယုံကြည်တက်ဝင်သွားတာကျွန်တော်သိရှိရတယ်ကျွန်တော်တို့ခရစ်ယာန်များအနေနဲ့ခရစ်တော်ယေရှုဖခင်ကမေစာယကကြွလာပြီဒါပေမဲ့အဲ့ဒီဗိမာန်တော်ကိုတိဆောက်ပြန်လဲတိဆောက်ပြီးစီးသွားမယ်ပြီးတဲ့အခါမှာ
อันติคริกะทูเนียมาเนียอยู่บีมาตุยยกทุกุเตนเดอคามายูดาลูมิวมียากะเช็ดชินวิญญาณမျက်စိပွင့်လာပြီးမှအဲ့ဒီနေရာကနေ6 3လုံးဆိုတဲ့အရာကိုစပြီးမှဘီရန်ကြီးကာလာကိုစမှာဖြစ်တယ်ဒုတိယကြွလာခြင်းကိုလည်းတစ်ဆက်ထဲမှာကြုံတွေ့ရမှာဖြစ်တယ်ဆိုပြီးမှခရိယန်များယုံကြည်ချက်ဖြစ်တယ်အဲ့ဒီကြားထဲမှာမွတ်စလင်တွေကလည်းသူတို့ရဲ့ဗိမာန်တော်နှစ်ပါးကိုလုံးဝလက်မလွတ်ခြင်းဘူးအဲ့အကြောင်းနိုင်ငံကြီးသမားများနဲ့အဲ့ဒီခရိယန်ယုံကြည်ဓမ္မပညာကြီးများကဘယ်လိုချိန်ကြည့်ထားတယ်လဲဆိုတော့အဲ့ဒီဂျေရုဆလင်မြို့၌ဗိမာန်တော်ကိုတည်ဆောက်တဲ့အခါမှာနောက်ဆုံးသောကာလနဲ့ဆက်သွားမယ်ဆိုတော့ကျွန်တော်ကြည့်နေရတာဖြစ်တယ်။ဒါကြောင့်ပြောချင်တာကအဲ့ဒီမောရတောင်ကအဲ့ဒီဘာသာ၃ခုအတွက်တကယ်တန်ရှင်းရနေရဆိုပြီးနေရတတ်မှတ်ချင်းခံထားတဲ့နေရာဖြစ်တယ်။အဲ့ဒီနေရာမှာအာဗြဟံကဖယားကိုမိရှုရရစ်ပူဇော်တဲ့အခါမှာဖယားသခင်ကိုယ်တိုင်ကသူ့အတွက်ပူဇော်ဖို့ရမိမိကိုမိမိပြင်ဆင်ပေးတဲ့အရာကိုအာဗြဟံကဂျေဟောဗာဂျီရဲဆိုပြီးမှနာမည်ပေးထားခြင်းဖြစ်တယ်။ဟုတ်ပြီဒုတိယချက်အနေနဲ့အဲ့ဒီတောင်ပေါ်နဲ့တောင်နဲ့ပတ်သက်ပြီးမှကျွန်တော်တို့ဒီတိုင်းပဲထားရအောင်။ဒုတိယအနေနဲ့ဂျေဟောဗာဂျီရဲဆိုတဲ့နှုတ်ကပတ်တော်ရဲ့အတိတ်ပဲကကျမ်းစာထဲမှာလည်းတခါတည်းအတိအလင်းဖော်ပြထားတာကျွန်တော်တို့တွေ့ရှိရတယ်။ထာဝရဘုရားသခင်ဒီမိမိအဖို့ပြင်ဆင်တော်မူလေဟုတ်အတိတ်ပဲရှိတာဖြစ်တယ်။ဂျေဟောဗာဂျီရဲဟီဘရူအနေနဲ့ယာဝေးယေရိုက်ဆိုပြီးမှအတန်ထွက်တယ်လို့တချို့ကပြောတယ်။အဲဒါကြောင့်အဲ့ဒီဂျေဟောဗာဂျီရဲဆိုတဲ့ခေါင်းစဉ်အောက်မှာဂျေဟောဗာဆိုတဲ့ယာဝေးဆိုတဲ့စကားလေးကိုစီဥစွာလေ့လာကြည့်ကြရအောင်ယာဝေးဆိုတဲ့အရာကဖယားသခင်ရဲ့နာမည်ဖြစ်ပြီးမှသူ့ရဲ့ပုဂ္ဂိုလ်နာမည်ဖြစ်တယ်ပြီးလို့ရှိရင်ဟီဘရူဘာသာအားဖြင့်မတ်ဆိုတဲ့ဖယားသခင်ရဲ့နာမတော်ဖြစ်တယ်ဣသရေလလူမျိုးများကဖယားနာမအဖြစ်ဂျေဟောယာဝေးဆိုတဲ့ဂျေဟောဗာအဲ့ဒီနာမဖယားသခင်နာမည်ဖြစ်တယ်ဆိုပြီးမှသူတို့ရဲ့သိရှိတတ်မှတ်ထားတဲ့နာမည်ဖြစ်ပါတယ်အဲ့ဒီယာဝိဆိုတဲ့ဖယားသခင်ကအလွန်တန့်ရှင်းတယ်တကူကြီးမာလွန်တဲ့အတွက်ကြောင့်ဣသရေလလူမျိုးများကယာဝိဆိုတဲ့အဲ့ဒီဖယားသခင်ရဲ့နာမတော်ကိုသူတို့နှုတ်ကနေမတ်ဆိုဖို့ရမရဲမဝင်ဖြစ်ကြတယ်မမွတ်ရဲကြဘူးအကယ်၍စာရေးတဲ့အခါမှာယာဝိဆိုတဲ့ဂျေဟောဗာနေရာကိုရောက်တဲ့အခါမှာချက်ချင်းမရေးဘဲနဲ့ဘောပင်ကိုချပြီးမှသူတို့ရေမိုးချိုးပြီးမှတန်ရှင်းရေးခန္ဓာကိုတန်ရှင်းခြင်းစိတ်တန်ရှင်းခြင်းကိုယူပြီးမှပေးမှသာလင်သူတို့ကယာဝိဆိုတဲ့ဂျေဟောဗာအဲ့ဒါကိုရေးတာဖြစ်တယ်အဲ့လောက်ထိသူတို့ကဖယားကိုကြောက်ပြီးမှယူတည်ပြီးမှနှုတ်ကနေတော့ယာဝိဆိုတဲ့အတန်ကိုမထွက်ရဘူးဖယားနာမကိုခေါ်ခြင်းတဲ့အခါမှာယာဝိလို့မခေါ်ဘဲနဲ့အာရိုနိုင်ဆိုပြီးမှခေါ်ကြတာဖြစ်တယ်အာရိုနိုင်ဆိုတာအသက်ရှင်သောသခင်ဟောအတိတ်ပဲတက်ရောက်လာပြီပြောချင်တာကယေဟောဝါဆိုတာဖယားသခင်ဤနာမတော်နာမည်ဖြစ်ပြီးမှ OT scholar တွေကဓမ္မဟောင်းကျမ်းထဲမှာယာဝိဆိုတဲ့စကားလုံးကအကျင့်ပေါင်း9,000 ကျော်ရှိတယ်လို့သူတို့ကတတ်မှတ်တာကျွန်တော်တို့သိရှိရတယ်ကျွန်တော်ဆိုလိုတဲ့အဓိကအကြောင်းရင်းကဘာလဲဆိုတော့ယာဝိဆိုတာကဖယားကိုခေါ်တာဖြစ်တယ်ဒါကြောင့်အာဗြဟံကယာဝိဖယားသည်သူ့အတွက်သူ့အဖို့မိမိကိုမိမိပြင်ဆင်တဲ့ယာဝိဖယားဖြစ်တယ်ဆိုပြီးမှဂျီရဲဂျေဟောဗာဂျီရဲဆိုပြီးမှဖော်ပြထားတာကျွန်တော်တို့သိရှိရတယ်အာဗြဟံရဲ့ဖယားကိုပူဇော်တဲ့ယာဝိအတွက်ရစ်
ပလင်ကိုတည်တဲ့4ခုလောက်ပထမပိုင်းမှာသူတည်တဲ့4ချိန်လောက်ကိုကျွန်တော်အနည်းငယ်အရင်အဆုံးပြောပြလို့ချင်းဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ Jehovah ဂျိုင်တဲ့ Jehovah ဆိုတာက Hebrew စကားဖြစ်တယ်။ Hebrew လူမျိုးများရဲ့အပကအာဗြဟံကနေဆင်းသက်လာတာဖြစ်တဲ့ကြောင့်ဇီဝစွာအာဗြဟံကနေကျွန်တော်အဲ့ဒီယာဝိဆိုတဲ့ယာဝိအတွက်ယာဝိဖရာအတွက်ဇစ်ပလင်တဲ့အာဗြဟံကပထမခါနာန်ပြည်ကိုရောက်တဲ့အခါမှာရောက်ချင်းဖရာသခင်ကအာဗြဟံစီကိုလာပြီးမှကိုထင်ရှားတယ်အဲ့ဒီနေရာမှာအာဗြဟံကယာဟောဝါယာဝိအတွက်ရစ်ပလင်ကိုတည်တယ်လို့ကပ္ပဝုကျအခန်းကြီး7နဲ့အငယ်6ကနေခုနှစ်အဲ့ဒီအတော်အတွင်းထဲမှာကျွန်တော်တွေ့ရှိရတယ်ထို့နောက်မှအာဗြဟံကဆက်လက်ပြီးမှသူ့ရဲ့တဲတော်ကိုရွှေ့ပြီးမှဘက်တလာနဲ့အာယီမြို့ဆက်ကြားမှာသူကရွှေ့ပြောင်းပြီးမှအဲ့ဒီနေရာမှာတခါပြန်လည်ပြီးမှယာဝိအတွက်ရစ်ပလင်ကိုတည်တာကျွန်တော်တွေ့ရှိရတယ်ပြီးလို့ရှိရင်အခန်းကြီး73ကိုကြည့်တဲ့အခါမှာခါနာန်ပြည်မှာအစာငတ်ခေါင်းပါခြင်းကြာရောက်တဲ့အခါမှာအာဗြဟံကအီဂျစ်ပြည်ကိုခဏပြောင်းရွှေ့လိုက်တယ်အဲ့ဒီအစာငတ်ခေါင်းပါခြင်းပြီးသွားတဲ့အခါမှာအီဂျစ်ကနေအာဗြဟံကခါနာန်ပြည်ကိုပြန်လဲရောက်တဲ့အခါမှာဘက်တလာမြို့နယ်အာယီစัจ ကြားမှာသူအရင်ရှိတဲ့နေရာကိုပြန်လဲပြီးမှပြန်လဲရောက်ရှိပြီးမှအဲ့ဒီနေရာမှာလဲပြန်လဲပြီးမှယာဝိအတွက်ရစ်ပလင်ကိုတည်တာဖြစ်တယ်ပြီးလို့ရှိရင်နောက်ဆုံးမှာဖယားသခင်ကသူ့ရဲ့သားနဲ့ဖယားကိုပူဇော်ဖို့ရန်အတွက်ယာဝိဖယားအတွက်ရစ်ပလင်ကိုတည်တာ၄ချိန်မြောက်ကိုတစ်ချက်လောက်ကျွန်တော်တို့ကြည့်ရအောင်အဲ့ဒီပထမ3ချိန်ကတော့အာဗြဟံရဲ့စိတ်နှလုံးသားတဲ့မိမိရဲ့အထဲကနေနူးဆော်မှုရသည့်အတိုင်းမိတ္တဟာရရစ်ကိုပူဇော်တာဖြစ်တယ်ဒါပေမဲ့၄ချက်မောရာယတောင်မှာပူဇော်တဲ့အခါမှာသူကြိုက်တဲ့နေရာမှာသွားပူဇော်လို့မရဘူးသူကြိုက်တဲ့အကောင်နဲ့လည်းပူဇော်လို့မရဘူးဖယားသခင်ဘက်ကနေတောင်းဆိုထားတဲ့အဲ့ဒီတောင်ကုန်းမှာပူဇော်ပြီးမှသူ့ရဲ့သားနဲ့ပူဇော်ရမယ်ဆိုပြီးမှဖယားသခင်ကအာဗြဟံကိုစုံစမ်းတာကျွန်တော်တို့တွေ့ရှိရခြင်းဖြစ်ပါတယ်။ဒါကြောင့်အာဗြဟံကအဲ့ဒီတောင်ပေါ်မှာမိရှုရာရစ်အဖြစ်သူ့သားကိုခေါ်သွားတယ်။ဂျေဟောဗာဂျီရဲဆိုတဲ့အရာကဖယားသခင်ကမိမိကိုမိမိအတွက်ပြင်ဆင်ပေးတယ်ဆိုတဲ့အတိတ်ပဲတက်ရောက်တယ်နော်အဲ့ဒီနေရာမှာကျွန်တော်တို့သိတဲ့အတိုင်းပဲအာဗြဟံကသူ့ရဲ့သားကိုရစ်ပလင်ပေါ်မှာတင်ပြီးမှတပ်ဖို့ရန်ဓာတ်ကိုရွယ်တဲ့အခါမှာကောင်းကင်တမန်ကသူ့ကိုသားမြစ်ပြီးမှတဲ့ရဲ့သားပေါ်မှာဘာမှမလုပ်ပါနဲ့တဲ့ပြီးတဲ့အခါမှာသူ့ရဲ့သားနေရာမှာမိရှုရရစ်ပူဇော်ဖို့ရန်လူအပ်နေတာဖြစ်တယ်အဲ့ဒီချိန်ကြရောက်တဲ့အခါမှာတော့အာဗြဟံကသူစိတ်နွားအများကြီးတရိษံမြောက်များစွာရှိတော်ညာလဲအဲ့ဒီနေရာမှာရစ်ပူဇော်ရန်အတွက်အချိန်ကမမီတော့ဘူး3ရက်ခရီးတွားမှာပဲရောက်တဲ့နေရာဖြစ်တယ်သူ့အိမ်မှာသူစိတ်နွားတွားပြန်ယူမယ်ဆိုလို့ရှိရင်3ရက်ခရီးဆိုင်အင်ကိုပြန်မယ်ပြန်လဲပြီးမှတော့6ရက်ကြာမှပဲအဲ့ဒီနေရာမှာပြန်ပူဇော်ရမှာဖြစ်တယ်ဒါပေမဲ့အဲ့ဒီတစ်ချိန်တည်းမှာပဲနဲ့ဖယားသခင်ကသူ့ရဲ့သားဣဇက်အစာပူဇော်ဖို့ရန်ခြုံအောင်ထဲမှာသူ့ရဲ့ဂျူနဲ့ညှိထားတဲ့သူတကောင်ကိုဖယားရှင်ကသူ့ကိုပေးလိုက်တာဖြစ်တယ်ဒီနေရာမှာခဏကြည့်ရအောင်အဲ့ဒီသူကအာဗြဟံမွေးထားတဲ့မွေးမြူထားတဲ့တရိษံလုံးဝမဟုတ်ဘူးအာဗြဟံပိုင်တဲ့သူမဟုတ်ဘူး
พยาตะเข่งก็ direct ปีไล่เด็ดตูผิดเด็ดตอนนี้ပြောမယ်ဆိုရင်พยาตะเข่งก็ကောင်းကင်ကနေချပေးလိုက်တဲ့တူတကောင်ဒါကြောင့်ဖယားတခင်ဂျေဟောဝါဂျာဝိဖယားတခင်ကတန်ရှင်မြင့်မြတ်ကြီးမားလွန်တဲ့အတွက်ကြောင့်သူနဲ့ထိုက်တန်တဲ့ပူဇော်ဖို့ရန်အတွက်ရစ်ကောင်ကလူတွေရဲ့မွေးမြူထားတဲ့လူရဲ့ကြိုးစားမှုကလုံးဝမမေ့နိုင်တဲ့အတွက်ကြောင့်ဖယားတခင်ကသူ့အတွက်သူတကောင်ကိုဖယားတခင်ကကောင်းကင်ကနေချပေးလိုက်တာဖြစ်တယ်အဲအကြောင်းအာဗြဟံကထူတောင်ကိုဂျေဟောဝါကြည်ရဲ့ဖယားတခင်ကပြင်ဆင်ပေးတယ်ဆက်လက်ပြီးမှပြင်ဆင်အောင်မယ်ဆိုပြီးမှနာမည်ပဲပြီးထားခြင်းဖြစ်တယ်ဒီအကြောင်းအရာအားလုံးကိုခရစ်တော်ယေရှုကိုပုံဆောင်ခြင်းဖြစ်တဲ့အတွက်ကြောင့်ဓမ္မတိအသင်းတော်ကဂျေဇုတော်ကာလရောက်တဲ့အခါမှာနိချင်းစရာယောဟန်ကယေရှုသူရှိမှကြွသွားတာတွေ့တဲ့အခါမှာဤလောကရဲ့အပြစ်ကိုယူဆောင်သွားမဲ့ဖယားတခင်နိသူတငယ်တော်ကိုကြည့်ကြပါလို့ယောဟန်ခန်းကြီး1အငယ်26လား9လား29မှာကျွန်တော်တွေ့ရှိရတယ်ပြီးရင်35 36ကိုဆက်ဖတ်တဲ့အခါမှာနောက်အဲ့ဒီမိတ်ဆက်ပြီးနောက်မနေ့နောက်တရက်မှာနိချင်းစရာယောဟန်ကသူ့တပည့်တော်2ယောက်နဲ့အတူရှိနေတဲ့အချိန်မှာယေရှုကလာလျှောက်သွားတာပြန်တွေ့တဲ့အခါမှာဖယားသခင်ရဲ့သူတငယ်တော်ကိုချစ်ကြပါဟုတ်ပြီကျွန်တော်ပြောချင်တဲ့အရာကဘာလဲဆိုတော့အေဇက်ကိုစားမေစုယာရစ်အတွက်ဖယားသခင်ပြီးတဲ့သူကဖယားကိုစိတ်ကိုကျဉ်တ်စေပြီးပူဇော်တယ်လို့ကျွန်တော်တို့လောကလူသားအားလုံးရဲ့အပြစ်အားလုံးအတွက်ပူဇော်ဖို့ရအတွက်ဖယားသခင်ကမိမိနဲ့ရှိတော့တပါးသီးတော့သားတော့မိမိကိုမိမိထောက်ပံ့ပြီးမှပြင်ဆင်ပြီးမှသူ့ရဲ့သားတော်ကိုစီလွတ်ပြီးမှကျွန်တော်တို့ကိုကဲတင်ခဲ့တာအဲ့ဒီပူဇော်ခြင်းကိုပုံဆောင်ထားတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အားလုံးအတွက်ဂျေဟောဝါကြည်ရဲ့တူးတဲ့ငယ်ကယေရှုခရစ်တော်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့အသက်တာမှာကဲတင်ခြင်းဆိုတာကယေရှုဖယားသခင်သားတော်ဂျေဟောဝါကြည်ရဲ့အနေနဲ့ကြည်ရဲ့ကျွန်တော်တို့အတွက်ဖယားသခင်ပူဇော်ဖို့ရဖယားသခင်ပြင်ဆင်ပေးတဲ့ယေရှုဖယားဖြစ်တယ်ဆိုတာဒုတိယအနေနဲ့ကျွန်တော်ပြောလို့ချင်းဖြစ်ပါတယ်တတိယအနေနဲ့ကျွန်တော်တို့ဝတ်ပြုကိုးကွယ်တဲ့အခါမှာတန်ရှင်းသောဝတ်ပြုကိုးကွယ်ခြင်းဆိုတာကျွန်တော်တို့ကအမဲတန်းတယောက်နဲ့တယောက်ခွန်အားပေးတာကျွန်တော်တွေ့ရှိရတယ်အရင်တော့ကဆိုရင်ကျွန်တော်စိတ်ထဲမှာပါရှိတယ်လဲဆိုတော့ဖယားသခင်လက်ခံပွဲကောင်းတဲ့ကိုးကွယ်ခြင်းချီးမွမ်းခြင်းဝတ်ပြုကိုးကွယ်ခြင်းပေါ့တန်ရှင်းတဲ့ဝတ်ပြုကိုးကွယ်ခြင်းဖြစ်တယ်ဆိုရင်ကျွန်တော်ဆိုရင် next time လေးတွေကျွန်တော်တို့တက်ရမယ်တတ်ရရှိရမယ်ပြီးလို့ရှိရင်အစီအစဉ်ကြနာနာကောင်းဆွဲထားပြီးမှလုပ်ရမှာဖြစ်တယ်ဆိုပြီးမှကျွန်တော်တို့အများကြီးကျွန်တော်တွေးခဲ့ဘူးပါတယ်ဒါဒီအားလုံးကိုမားတယ်လို့ကျွန်တော်တို့မဆိုလိုပါဘူးဒါပေမဲ့အဓိကတန့်ရှင်းခြင်းနဲ့ဆိုင်တဲ့တန့်ရှင်းတဲ့ဝတ်ပြုကိုးကွယ်ခြင်းကအဲ့ဒီအပေါ်မှာအခြေခံခြင်းမဟုတ်ပါဘူးဓမ္မဟောင်းကျမ်းစာကိုကျွန်တော်တို့လေ့လာကြည့်တဲ့အခါမှာဓမ္မဟောင်းကျမ်းထဲမှာအဖြစ်အတွက်ဒေါ်လာကောင်းမိတ္တဟာယရစ်အတွက်ဒေါ်လာကောင်းပူဇော်တဲ့အခါမှာဝတ်ပြုတဲ့အခါမှာကိုးကွယ်တဲ့အခါမှာတန်ရှင်းသောကိုးကွယ်ခြင်းဖြစ်နိုင်ဖို့အတွက်တန်ရှင်းသောပူဇော်ခြင်းဖြစ်နိုင်ဖို့အတွက်အဓိကပူဇော်တော်သူပုဂ္ဂိုလ်ပေါ်မှာမမူတည်ပဲနဲ့ပူဇော်ပေးနေတဲ့ယစ်ပရောဟိတ်ကအပြစ်မရှိပဲနဲ့အပြစ်လွတ်ခြင်းခံရတဲ့ယစ်ပရောဟိတ်ဖြစ်ရမယ်အကယ်၍သူ့ပေါ်မှာအပြစ်ရှိတယ်ဆိုရင်အရင်ဦးဆုံးသူ့အတွက်အပြစ်ဖြေရယစ်ကိုအရင်ပူဇော်ရတာဖြစ်တယ်သူကဒါကြောင့်ပြောချင်တာကယစ်ပရောဟိတ်ကအပြစ်နဲ့ကင်းလွတ်တော်သူဖြစ်မယ်ဒုတိယအနေနဲ့ကျွန်တော်ယူဆောင်ခဲ့တဲ့သူတငယ်ကအပြစ်အနာအစလုံးဝမရှိတဲ့
Jamare, Tune, Puzore Akama, Tugale, Jamare, a pianasa Mashibu, a pimishibu, Jiprohekale, a pimishibu soon. Eddie Jiproheka, Puzo Pide Akama, Baymandoye, a pian, Bema Song Mide, Janoka, Janoye, Google Chin. What build you alone on the Payata King got Lekambima, Payata King Shima, Dan Shendo, Buzo Chin, Dan Shendo, what build Google Chin Pit up it. Now, John, the general, a thing or cat Jizuro Galana. No, general, yet what build Google Chin go Payata King Shidon, Dan Shendo, what build Google put Pin I bought, ye shoot Namaro Apien. Yeshu Namaro Apien, Yeshu Apien da general, Payata Kingu, General Chinkayama Pit. Da John the King Yeshu Gureka, Na I Nama Apien, Luna Uto Urodi, a gent, Nia the Kogoma, so young that Kama, to do a lemon as she did. Da John General, yet Gogo Chimp, Bozo Chimp, Payata can let can, Booya a $2 gong, Dan Shin Chin, Bozo, what Puchin Pin I bought. Yeshu Nama Apien da general, Chinkayara Pite Sura number Tony Piocine, number Line now so in Jehovah Jire Sure, Ayaga Bale Suro, Genorovi Lu Atamia alone song doku, P song zido, Jehovah Jire Paya Pite Sura, now so in Piolo Chintipa. General Google Tara Paya, Jehovah Jire. Mimi at the American, Piensen Pide, Tapan Pide, Paya the King Pite. Ella Jam, Shimboluga, Philippi Akanjili, and a set Goma Popia Tabanesulo. Na E Paya the Candy, Bo are newborn, San Pedro Mudo, season shitty a die. Tendo a lushi the Miado go, ye should create Apien. Be some seed on Mulani. The Copian Palubari. Na E Yawi Payadi, Bo Anu Bodo night San Pedro Mudo, season shitty at time. Jonodowi a lushi the miado go, ye should create Apien, G red be some seed my pit. Now, John General Credo, you should go young Yashi be now by my general. Google that Tara Paya General, Jehovah Jire Paya General, Atuba Shida Pite. Yako a China General, Jire Paya the Ganga, to go to Jire Load the Ayaga, Credo Yeshu Pite. Tu yet Taro go to Gurega, to go Pian Puzo Buya, no, appear to a twigo tomboya, the reason a twiga malone out of Luya, a Jensarika Loa Malone out at Kama. Tu go to Piana Taupan Bima, tu go to Guranga, Piensen Bima, tu yet Taro, Silo Bima, tu yet Taro Guranga, Lewaka, a thick Andora bit. Eddie Taro got 2 the Nepimia, 2 yet a tui, 2 ye sugar general, Jiprohe, Nia Malenia Jubima. Attention zone ya sure, Lu Lenne look tade, Jerusalem, Muma, she de Bateman or Tema Hoto Bene. Lu Lenne Malote, Payata can she denia. Gongen Nanga. That the ya Gongen Nanga, Payata can change with Deniama. Yeshu Gureka, Jiprohe Anine, Dwaya Pima. 2 Anine, Jik Gong yet a 2 Anine, 2 yet a 3 Pashu Dwabima. Paya, the Kenshima General, Bozo Pira Pit to General Jireka Credo Pite. Credo Yeshu Yare Akama. General Lu Atamya Alongo, Piensen Pire, Jehovah Jire Sura, General Atotini, a tea, Credo Yeshupia, Attachini the way, General Atushide, Jehovah Jire, General Lu Alonso, American Piensen Pire Payapit. Payata Kenga, American two go Puzo Buya at 2 Gabe American, Sight Top Bini Rapid. Gaten chin a tutam Macabene, Gaten chin a tut Takude Mahopene, General Payajang Matwabima, a loom way, Tebuya a tupa, Payata Kenga,
သူ့ရဲ့အလူငွေဘန္တာတိုက်ထဲမှာအလူငွေဘန္တာဝင်နိုင်ဖို့အတွက်ဖယားသခင်ကမိမိကိုမိမိထောက်ပံ့ပြီးမှကျွန်တော်တို့ကိုပေးလိုက်တဲ့ငွေဝင်ငွေထဲကနေ10ပုံတပုံကိုတက်ခါတဲ့သူ့အတွက်ပြန်လဲပူဇော်ဖို့ရတဲ့သူ့အတွက်တက်ခါတဲ့ထည့်ထားပြီးသားဖြစ်ပါတယ်။ဒါကြောင့်အလုံးငွေထည့်ဖို့ကျွန်တော်မှမရှိဘူးဆိုတာကျွန်တော်တို့ကိုလိန်တာဖြစ်တယ်။ဖယားသခင်ကတက်ကြက်ပေးလိုက်လို့ရှိရင်အဲ့ဒီထဲမှာ10ပုံတပုံပြား30ကတော့တင်အလှူပြန်ပေးဖို့ဖယားကိုပြန်လဲပူဇော်ဖို့ရတဲ့အတွက်အဲ့ဒီထဲမှာဖယားသခင်ကသူ့ရဲ့ပိုက်ဆံကိုထည့်ထားပြီးမှတင့်တဲ့ထက်ကိုအပ်ထားတာဖြစ်တယ်။ဒါကြောင့်10ဖုတဖုနဲ့ပူဇော်မပူဇော်တဲ့အခါမှာငါဤဥစ္စာကိုတင်တို့ကလူယူတယ်လို့ကျမ်းစာထဲမှာဆွဆွဲကျွန်တော်တို့ဆွဆွဲခြင်းကိုခံလာကျွန်တော်သိရှိရပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးမှတာ၍နားလေသဘောပေါက်စီပေါ်အတွက်ကျွန်တော်တစ်ခုလေးနဲ့ကျွန်တော်ရှင်းပြလိုပါတယ်။မိဘများအနေနဲ့ကိုယ့်ရဲ့သားသမီးများရှေ့ရေးကိုကောင်းစားစေခြင်းနဲ့မင်္ဂလာရှိစေခြင်းနဲ့ကိုယ့်ရဲ့သားသမီးများကိုကောင်းချီးပေးခြင်းလာဖြစ်တယ်။မင်္ဂလာကိုပေးခြင်းလာဖြစ်တယ်။ဒါပေမဲ့သားသမီးဘက်ကနေအဖေကမိဘများကကောင်းချီးပေးနိုင်ဖို့အတွက်ကျွန်တော်တို့မြန်မာရဲ့အတော့အနှုံးပြောမှဆိုကတော့ဘေးမှာအဲ့ဒီကတော့နေတဲ့အချိန်မှာမိဘတွေကကောင်းချီးမင်္ဂလာပေးလက်ရှိတယ်။ဒါပေမဲ့သားသမီးများကမိဘရဲ့ကောင်းချီးမင်္ဂလာခံယူဖို့ရအတွက်မိဘကိုပြန်လဲကတော့ဖို့ရကျွန်တော်တို့မှာဘာမှတပြားမှမရှိတဲ့အခါဘာအစီအစဉ်မှမဆွဲတတ်တဲ့အခါမှာဆွဲလို့မရတဲ့အခါမှာလက်ထဲမှာတပြားမှလည်းမပိုင်တဲ့အခါမှာမိဘများကကိုယ့်ရဲ့သားသမီးရဲ့ရှေ့ရေးကိုကောင်းချီးပေးခြင်းလို့ကောင်းစားစေခြင်းလို့သူ့ကိုမိဘကိုပြန်လဲပြီးမှကတော့ဖို့ရတဲ့မိဘကိုယ်တိုင်ကငွေကိုထုတ်ပြီးမှရော့ငါတာဒီအရာနဲ့နော်တကြားနှုတ်မဆာ၍မုတ်လေးတွေဝယ်ပြီးမှအဖက်ကိုကတော့လိုက်ပါအဖေကတိတ်ကောင်းချေပေးတာကိုကောင်းချေပေးချင်တာဖြစ်တယ်ဆိုပြီးမှမိဘတွေကကိုယ့်ရဲ့ကလေးတွေသားသမီးတွေကိုပေးလိုက်တယ်ပိုက်ဆံကိုပေးလိုက်တယ်အဲ့ဒီသားကအဲ့ဒီသမီးကပိုက်ဆံကိုရပြီးနောက်ပိုင်းမှာသူကြိုက်တယ်လို့ဖြုံသုံးပြီးမှမိဘစီကိုတွားပြီးမှလုံးဝမကတော့ဘူးဆိုရင်ကျွန်တော်တို့စိတ်ထဲမှာမရဲကြည့်မယ်လို့ကျွန်တော်တို့အလူနေရင်နဲ့တွတ်ထားပြီးသားဖြစ်တယ်အဲ့ဒီမလိမ်မာတဲ့ခလီကဲတော့အခုချိန်နဲ့ခရိယန်တော်များများအဲ့ဒီနေရာမှာကျွန်တော်တို့ရှိနေတာကျွန်တော်တွေ့ရှိရတယ်ဖယားသခင်ကကျွန်တော်တို့ကိုပြန်လဲကောင်းချီးပေးနိုင်ဖို့အတွက်ကျွန်တော်တို့ကိုငွေတချို့လေတဲကနေစားစရာစပါမဆာ၍အတိအနာတချို့ကိုကျွန်တော်တို့ကိုပေးတယ်အဲ့ဒီထဲမှာ10ပုံတပုံကိုသူ့ကိုပြန်ပူဇော်တဲ့အခါမှာဘုရားသခင်ကပြန်လဲကောင်းချီးပေးနိုင်ဖို့အတွက်အဲ့ဒီထဲမှာထည့်ထားပြီးသားဖြစ်ရတာနဲ့ကျွန်တော်တို့ကအကုန်သုံးပေးလိုက်တဲ့အခါမှာခုနကကျွန်တော်မိဘကိုပြန်လဲမကတော့ပဲနဲ့ကတော့ဖို့ရန်အသက်ပေးထားတဲ့ပိုက်ဆံကိုပါကြိုက်တယ်လို့တုံးဖြုံသွားတဲ့မလိမ်ပါနဲ့မလိမ်မာတော့သားသမီးနဲ့ကျွန်တော်တို့ခရိယာများဟာဖယားသခင်ရှိမှာအမေတန်သူတို့ထက်တောင်ဆိုးသွမ်းတယ်လို့ကျွန်တော်အနေနဲ့ပြောလို့ချင်းဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဖယားသခင်ကသူ့ကိုပြန်လဲပူဇော်ဖို့ရတဲ့အလုံးငွေထည့်ဖို့ရအတွက်ပါသူကပဲစိုက်ပေးနေတဲ့ချိန်လုံးစိုက်ပေးနေတာဖြစ်တယ်။အဲ့ဒါကိုကျွန်တော်တို့ဖယားဥစ္စာကိုပါကျွန်တော်တို့ကအကုန်သုံးပြတဲ့အခါမှာဖယားသခင်ကကောင်းချီးပေးခြင်းတဲ့အတိုင်းကောင်းချီးရမယ်ရနှုံးပြီးကျွန်တော်တို့ကမရနိုင်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အလုံးငွေထည့်ဖို့ပါဘုရားသခင်ကမိမိကိုမိမိအတွက်ကျွန်တော်တို့လက်ထဲမှာအထားတည်တာဖြစ်တယ်ပြီးလို့ရှိရင်နိကောအခန်းကြီး9
ငယ်30ကိုကြည့်တဲ့အခါမှာရှင်ပေါလုကကောရိန္သုခရိယန်များကပူဇော်ဖို့ရန်အလူငွေထည့်ဖို့ရန်တုံတင်တဲ့ကြံဖြစ်ပါတယ်အဲ့ဒီထဲမှာဘယ်လိုတုံတင်ထားတယ်လဲဆိုတော့များများစိုက်တော်သူကများများရိတ်နည်းနည်းစိုက်တော်သူကနည်းနည်းရိတ်ဆိုပြီးမှတစ်ခုပြီးတစ်ခုရှင်းပြတဲ့နေရာမှာနောက်ဆုံးတစ်ချက်အနေနဲ့ကျွန်တော်ကြံပိုက်လေးဖတ်ပါမယ်နိကောအခန်းကြီး9အငယ်30အဲ့ဒီတစ်ချက်ကိုပဲဖတ်မယ်အငယ်30မှာမျိုးစိကျဲတော်သူမျိုးစိကို၎င်းအစာဟာရကို၎င်းပေးတော်မူသောသူသည်တင်တို့မျိုးစိကိုပေး၍တိုးပွားစီတော်မူမည်တင်တို့ဤဖြောင်းမခြင်းကိုလည်းကျွယ်ဝစီတော်အဲ့ဒီအရာကမျိုးစိဆိုတဲ့နေရာမှာပေကန်းချင်းအလူငွေထက်ခြင်းခေါင်းစဉ်ကနေတစ်ခုပြီးတစ်ခုရှင်းပြတဲ့ရှင်ပေါလုရဲ့တုံတင်ချက်နှုတ်ကပတ်တော်တမန်တရားဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့music တကယ်ထည့်ခြင်းတော့သူကို music ပါဘုရားရှင်ကကျွန်တော်တို့လက်ထဲမှာအထာရပေးတာဖြစ်တယ်စေဖို့တပူပြန်လဲပူဇော်ခြင်းတော့သူများတော့ကျွန်တော်တို့အဲ့ဒီထဲမှာပင်လင်အဲ့ဒီစေဖို့တပူအပါဘုရားရှင်ကကောင်းကြီးလက်ထဲမှာထည့်ထားပေးတာဖြစ်တယ်အဲ့ဒီချိန်ကနေစပြီးမှကျွန်တော်တို့ကအဲ့ဒါလက်လွတ်သွားတဲ့အခါမှာမကြုံတင်မဲ့အရာကိုကျွန်တော်တို့ကြုံရတဲ့အရာများလဲရှိနိုင်တာဖြစ်ပါတယ်ကျွန်တော်ပြောချင်တဲ့အဓိကကြောင့်ဂျဟောဗာဂျီရဲကကျွန်တော်တို့အတွက်လူအပ်သမျှအားလုံးကျမ်းမာခြင်းလူအပ်လို့ရှိရင်လည်းပြီးတယ်တုံးဖို့စားဖို့တောက်ဖို့ဝက်ဖို့နေဖို့ထိုင်ဖို့အားလုံးအတွက်လည်းထောက်ပံ့ပေးတယ်ဖယားကိုပြန်ပူဇော်ခြင်းတယ်ဆိုရင်အဲ့ဒီထဲမှာလည်းဆက်ဖို့အမေရန်သူကိုထောက်ပံ့ပြီးမှပေးထားပြီးသားဖြစ်ပါတယ်ဒါကြောင့်ဂျဟောဗာဂျီရဲဖယားသခင်ဟာကျွန်တော်တို့ကိုးကွယ်တဲ့ဖယားသခင်ဖြစ်တယ်အားလုံးအတွက်ဖယားရှင်ထူကောင်းကြီးချပေးပါစေ